ာလီဇောပါဒီကနေ့ဇူလိုင်လ20ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်ကတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အကြောက်ဖြူမျိုးမှာဟောင်ကောင် Wee Power ကုမ္ပဏီကနေရင်းနှီးမြှုပ်နှံတိစောက်ပြီးလျက်စစ်တအားထုတ်လုပ်ခဲ့တဲ့သဘောတက်ငွေ3လျက်စစ်တအားပေးစက်ယုံ3ခုစလုံးအပြည့်အတန့်သွားပြီဆိုတဲ့သတင်းဦးတီတော်မျိုးနေအားကပြန်နဲ့ကြောက်စာတိုင်းအကြာကမယူတောင်မှရခိုင်တပ်တို့အေအေနဲ့အာစာအဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့တဲ့ဆိုတဲ့သတင်းစစ်တွေမျိုးမှာတွေးလန်တို့ပွေရွာကဖြစ်ပွားတဲ့အတွက်ရွှေရမြစ်တာဖောင်ဒေးရှင်းကအခမဲ့ချင်းစည်းဖြန့်ပေးနေတယ်ဆိုတဲ့သတင်းစားတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်ရှင်ကျောက်ပြူမျိုးမှာဟောင်ကောင်ပွေဖာဝါကုမ္ပဏီကနေရင်းနှီးမြှုပ်နှံတည်ဆောက်ထားပြီးလျက်စစ်တအားထုတ်လုပ်ခဲ့တဲ့သဘောတန်းငွေ3လျက်စစ်တအားပေးစက်ယုံ3ခုစလုံးအပြည့်အတန့်သွားပြီဖြစ်တယ်လို့သိရပါတယ်အဲ့ဒီလျက်စစ်တအားပေးစက်ယုံ3ခုအထေကနောက်ဆုံးလေပတ်ခဲ့တဲ့ We Power 3လျက်စစ်တအားပေးစက်ယုံဟာ2022ခုနှစ်ဒီဇင်ဘာလလောက်ကပြီးတဘောတန်းငွေလုံလောက်စွာမရတော့လို့ဆိုပြီးတအားပုံမှန်မထုတ်လုပ်နိုင်ရကနေလက်ရှိမှာတော့စက်ယုံကိုအပြည့်အတန့်ထားလိုက်တာလို့ကျောက်ပြုံမျိုးနေပြည်နေလွတ်တော်ကိုယ်စားလှယ်ဟောင်းဦးဖိုးဆန်ကနရင်းစရာကိုပြောပါရီအဲ့ဒီ We Power 3ကကြတော့ gas မရလို့တော့ပြောတာပြီးအရင်ကတော့2022ခုပြီးတို့ဝင်ပါလာချီသူတို့ပေးခဲ့တယ်အဲ့နောက်ပိုင်းမှာတော့ပြတ်တုံးပေးလာတယ်အဲ့သူတို့ကိုမေးကြည့်တော့သူတို့ကကဲဆာလုံလောက်လောက်မရရှိဘူးတဲ့အတွက်သူတို့အဲ့လိုပြတ်တုံးဖြစ်နေတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့အဲ့ဆက်ဖြစ်သွားတဲ့အချိန်မှာသိခဲ့ရတယ်နောက်ပိုင်းမှာတော့အခုကတော့အပိပိုင်ဒီပေါ်ကတတိကိုလေးလေးရထက်တယ်လို့သိရပါတယ်ခင်ဗျလွန်ခဲ့တဲ့2019ခုနှစ်ကစတင်လေပတ်ခဲ့တဲ့We Power 1နဲ့ We Power 2ဆက်ယုံတို့ကိုကုမ္ပဏီအနေနဲ့2022ခုနှစ်အောက်တိုဘာလလောက်ကပြီးအပြည့်အတန့်ကစစ်တွေကိုပါတပါးလေးဖြုတ်ယူသွားခဲ့တာဖြစ်တယ်လို့ဦးဖိုးဆန်ကပြောပါရီဆက်ယုံတာဝန်ရှိသူတွေရဲ့ပြောပြချက်အရ We Power 3ဆက်ယုံဟာမီဂါဝက်150ထုတ်လုပ်နိုင်ပြီးအခုလိုရက်တန့်လိုက်တဲ့အတွက်ဒေတာရင်းကလျက်စစ်လိုအပ်ချက်ကိုပါထိခိုက်လာနိုင်တယ်လို့ဦးဖိုးဆန်ကသုံးသပ်ပြောဆိုပါရီလက်ရှိကြောက်ဖြူမျိုးမှာလျက်စစ်မီပုံမှန်မရဖြစ်နေပြီးအသေးစားစက်မှုလုပ်ငန်းတွေရေခဲဆက်လုပ်ငန်းတွေအပြင်လျက်စစ်မီနဲ့အဓိကလုပ်ကိုင်ရတဲ့လုပ်ငန်းတွေပုံမှန်လေပတ်ဖို့ခက်ခဲနေသလိုပြည်သူလူထုလည်းလျက်စစ်မီအခက်အခဲနဲ့ကြုံတွေ့နေကြရတယ်လို့ပြောကြပါရစေ။ကြောက်ဖြူမျိုးနေမှာတဘဝတန်းငွေ3လျက်စစ်တအားထုတ်လုပ်တဲ့စက်ယုံ4ခုရှိပြီးဟောင်ကောင်ဝီပါဝါကုမ္ပဏီကစက်ယုံ3ခုနဲ့တရုတ်အစိုးရပိုင်းပါဝါရှိုင်းနာကုမ္ပဏီနဲ့ပြင်ရင်းကုမ္ပဏီတခုတို့ရဲ့လျက်စစ်တအားပေးစက်ယုံတခုလိုဖြစ်တယ်လို့သိရပါရီ။ We Power ကုမ္ပဏီရဲ့စက်ယုံတွေအလုံးရက်တန့်လိုက်ပြီဖြစ်လို့ပါဝါရှိုင်းနာစက်ယုံတခုကပြီးလျက်စစ်တက်တွေကိုဆက်လက်ထုတ်လုပ်ပြီးမဟာဒဲအားလိုက်စီကိုပို့လွှတ်နိုင်တော့မယ်ဖြစ်တယ်လို့လည်းသိရပါရီ။အခုရက်တန့်သွားတဲ့ We Power ကုမ္ပဏီရဲ့စက်ယုံတွေကိုကျောက်ပြုံမြို့နယ်ရဲ့အထင်ကရတကူကြီးတမိုင်းဝင်ဂန်းမော်ရော်ဖျားအနာမှာလွန်ခဲ့တဲ့2019ခုနှစ်ကစတင်တည်ဆောက်ခဲ့တာဖြစ်ပါရီ။ရခိုင်ပြည်နယ်ဘူးတီတော်မြို့နယ်ကအာဂါပြန်နဲ့ကြောက်စာတိုင်းအကြားကမယူတောင်မှာဇူလိုင်လ18ရက်နေ့ကရခိုင်တပ်တော်အေအေနဲ့အာစာလက်နက်ကိုင်အခွေတို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောကြပါရီ။အဲ့ဒီတိုက်ပွဲတင်းအတည်ပြုနိုင်ဖို့အတွက်အေအေပြောခွင့်ရသူဥခိုင်ဒုခကိုနရင်းစရာကဆက်တွေ့ခဲ့ပေမဲ့ဆက်တွေ့လို့မရသေးသလိုထိခိုက်ကြဆုံးတဲ့အခြေအနေကိုလည်းလောလောဆယ်မသိရသေးဘူးလို့သိရပါရီ။အာစာအဖွဲ့ဟာလွန်ခဲ့တဲ့2019ခုနှစ်ကတည်းကမောင်တော်မျိုးနေထေကနေချားသောရေစခန်းတွေကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့ပြီးမောင်တော်နဲ့ဘူတီတော်ဒေသကိုထိန်းချုပ်နိုင်ဖို့ကြိုးစားနေတဲ့လက်နက်ကိုင်အဖွဲ့တစ်ခုဖြစ်ပါရယ်။ပြီးခဲ့တဲ့2021-2022ခုနှစ်ကာလတွေမှာမောင်တော်မျိုးနေထေကနေချားသောရေတပ်ဖွဲ့ဝင်တွေစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အာစာအဖွဲ့တို့တိုက်ပွဲတွေမကြာဖြစ်ပွားခဲ့တယ်လို့သိရပါရယ်။ရခိုင်ပြည်နယ်ထဲမှာတွေးလွန်တို့ပွေရောဂါဖြစ်ပွားလို့ခလီးငယ်တွေအသက်သေဆုံးတဲ့အထိအခြေအနေတွေကြောင့်စစ်တွေမျိုးမှာရွှေရောင်မြစ်တာဖောင်ဒေးရှင်းကအခမဲ့ရှင်စည်းဖြန့်ပေးနေတယ်လို့သိရပါတယ်။တွေးလွန်တို့ပွေရောဂါဟာချင်းကြားအကိုက်ခံရလို့ဖြစ်တဲ့ရောဂါဖြစ်ပြီးလူကိုသေစေနိုင်တဲ့အတွက်အဲ့ဒီချင်းကြားတွေပေါက်ဖွားနိုင်တဲ့ရည်အိုင်တွေရင်ရင်းရေကန်တွေမှာစည်းဖြန့်ပေးနေတာဖြစ်တယ်လို့ဆိုပါတယ်။ရခိုင်မှာတွေးလွန်ဒုပွေးယောဂအကြောင်းအသက်15နှစ်အောက်ကလေးငယ်9ယောက်အထိတည်ဆုံးခဲ့ပြီးပုံနှကျွန်းတောင်ကုတ်မြေပုံစားတဲ့မြို့နယ်တွေကဖြစ်ကြပါရီရခိုင်မှာပြီးခဲ့တဲ့2022ခုနှစ်ဇူလိုင်လအထိတွေးလွန်ဒုပွေးယောဂဖြစ်ပွားတဲ့သူ900ကျော်အထိရှိခဲ့ပါရီ2019ခုနှစ်ကဆိုရင်ရခိုင်မှာတွေးလွန်ဒုပွေးယောဂအဖြစ်များခဲ့လို့တည်ဆုံးသူ28ယောက်အထိရှိခဲ့တယ်လို့ကြီးနေကျန်းမာရေးဌာနရဲ့စီးရင်တွေအရသိရပါရီဆလဗီပြင်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့ပါမယ်။
ยี่ปุ้ยพี่ตู่จูบอยู่ลุงเอ๋อเพื่อสิเนี่ยมาหาไม่อภิเวณวิหาคนนั้นเสียชาวนิมยาวอาจารย์นี่เนี่ยเทียมแบบยาวจ้าตะใบอภิยูไลน่าเสียชีวิตเนี่ยยันหนีไปงะเจียงกงยูหลี่กองเดียวเดียมหาแล้วเช่าสนามยาเพจารีดูดียาวารีสกังสีลงยงยี่ตะพุเวณวิเออันยีเรจ่าที่กาลุงยูยี่วาราไตเขจ้าอาจารย์นี่หากูอุ้มก้าสุรีซาตาปารีอัลเลงกูการีเสอานาชินแซจิยีลุงยูยี่วาราไตเขยีสุบีช่วยจวดสนามยาเพจารีดูดียาวารีစစ်အာဏာရှင်စက်တီရန်ကုန်အင်အားစု AGAY အဖွဲ့ကလေအာဇာနည်နေ့အထင်ရမဲ့အဖြစ်အာဇာနည်မျိုးတင်ယူမရှိဆိုတဲ့စာတမ်းကိုရန်ကုန်မြို့နေရာတစ်ခုမှာချိတ်ဆွေးထားပြီးစစ်အာဏာရှင်စက်ကြီးရေလှောင်ချမှုလုပ်ခဲ့ပါရီဂျိုးပြအန်ချိတ်ထားတယ်ပြည်သူလူထုရဲ့မကျေနပ်မှုတွေဟာရင်ထဲမှာအများကြီးရှိတယ်ဗျာတော့ဒါတွေအားလုံးရဲ့ပွင့်အလာမှုတွေပါနော်ကျွန်တော်2022ခုနှစ်ဖေဖော်ဝါရီလ2ရက်နေ့စတဲ့ချိန်နေရာဒီပြောငင်းချမ်းစွာဆန္ဒပြခဲ့တာတွေကိုတဖက်သက်လက်နဲ့တွေနဲ့နှိပ်ကုတ်ခဲ့တယ်ဒီလိုလက်နဲ့နဲ့နှိပ်ကုတ်တိုင်းလည်းမကြောက်ဘူးဆိုတာကိုလူငယ်တွေကအမြဲတမ်းပဲပြသနေခဲ့တာပါအခုချိန်ထိလည်းပြသနေစေဖြစ်ပါတယ်အန်ချိတ်ထားတဲ့မျိုးပြတနေ့နိုးထလာပါလိမ့်မယ်26နှစ်မြောက်အာဇာနည်နေ့အထိမ်းအမှန်အဖြစ်အခမ်းအနားတွေကိုရန်ကုန်မန္တလေးစတဲ့မြို့ကြီးတွေနဲ့တော်လန်ရေးအင်အားစုတပ်ဖွဲ့တွေကလည်းနေရာဒေသအသီးသီးတို့မှာကျင်းပခဲ့ကြတယ်လို့လည်းသိရပါတယ်အိန္ဒိယနိုင်ငံဟာလက်ကပါရေးလူတိနေသေးတဲ့တာဝန်ရိုးစွန်းအနာကိုဆင်သက်မေအာဂါတယင်ကိုဇူလိုင်လ14ရက်နေ့ကကမ္ဘာပတ်လမ်းကြောင်းထေးကိုအောင်မြင်စွာပြည့်လို့နိုင်ခဲ့ပါရီရှန်ဒရာရဲ့သုံးလွန်နမေပေးထားတဲ့အဲ့ဒီအာဂါတယင်ကိုတောက်ကြနေဒေတာဆန်တော်ရှင်မွန်းလွေးနှစ်နာရီခွေမှာဆရီဟာရီကိုတာအာဂါတစခန်ကနေအောင်မြင်စွာလွတ်တင်နိုင်ခဲ့တာဖြစ်ပါရီကဘာပတ်လမ်းကြောင်းအတွင်းရောက်ရှိသွားတဲ့အာဂါတယင်နဲ့အတူလက်ကဘာပဲဂျိုတူလာစီယင်နဲ့လဘော်တော်ယင်တွေပါဝင်ပြီးလက်ကဘာဘော်ကိုလာပြီးအော်ဂုတ်လ23 24ရက်တွေမှာဆင်သက်နိုင်ဖို့စီစဉ်ထားပါတယ်။တကယ်လို့လဘော်ဆင်သက်တာအောင်မြင်မေးဆိုရင်အိန္ဒိယဟာအမေရိကန်ဆိုဗီယက်နဲ့တရုတ်တို့ပြီးရင်ကဘာဘော်မှာစတုတ္ထမြောက်လဘော်ဆင်သက်နိုင်တဲ့နိုင်ငံတစ်ခုဖြစ်လာမှာပါ။အာဂါဒယင်လူတင်မှုအောင်မြင်ခဲ့လို့အိန္ဒိယဝန်ကြီးချုပ်မူဒီကအိန္ဒိယရဲ့အာဂါဒခရီးရှည်စာမျက်နှာတစ်ခုကိုဖွင့်လှစ်နိုင်ခဲ့တာလို့ပြောကြားခဲ့ပါရီအခုလူတင်လိုက်တဲ့အာဂါဒယင်ရှန်ဒရာယန်3ဟာအိန္ဒိယရဲ့လက်ကဘာစူဇန်လေးလာရေးစီမံကိန်းအဆင့်3ဖြစ်ပြီးအရင်လက်ကဘာစီမံကိန်းတွေရဲ့အောင်မြင်မှုတွေကိုထက်ဆင့်အကောင့်ထေဖော်နိုင်တာဖြစ်ပါရီနရီဇရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရီကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။